မင်္ဂလာပါရှင်ကျမဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ကီအင်းပြည်နယ်ဒီမော့ဆိုနောက်ဖက်ချမ်းကိုဧပြီလ16ရက်နေ့နေ့လယ်ကစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်၄နှစ်အရွယ်ကလေးငယ်တဦးထိခိုက်ဒဏ်ရာရရှိခဲ့လို့စစ်ဘေးရှောင်တဦးစီကနေသိရပါတယ်စစ်ရှောင်စခန်းသားကကလေးတွေကစားနေတဲ့အချိန်မှာပစ်ခတ်လိုက်တဲ့အတွက်ကစားနေတဲ့ကလေးတယောက်ထိသွားတာလို့စစ်ဘေးရှောင်အမျိုးသမီးတဦးကပြောပါတယ်ဒဏ်ရာရကလေးငယ်ကိုမူကယန်းလူမှုကူညီရေးအသင်းကကုသပေးပြီးကလေးရဲ့လက်မောင်းကိုလက်နက်ကြီးအစားထိရှာခဲ့တာမစိုးရင်ရဘူးလို့သိရပါဗျ။စစ်ကောင်စီတပ်ကကီယင်းနီပြည်နယ်မှာလက်နက်ကြီးရန်တမ်းပစ်ခတ်မှုတွေကိုနေ့စဉ်ပြုလုပ်နေပြီးလေကြောင်းကနေအကြိမ်များစွာပုံကျဲတိုက်ခိုက်နေပါဗျ။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကီယင်းနီပြည်နယ်မှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးကြောင့်တေဆုံရတဲ့စစ်ဘေးရှောင်ဦးရေ134ဦးထိရှိနေပြီဖြစ်တယ်လို့တိုးတက်သောကီယင်းနီပြည်သူအင်အားစုPKPF ကမတ်လ31ရက်နေ့ကထုတ်ပြန်ထားပါတယ်ရှင်။တနင်္သာရီတိုင်းကော့တောင်းခရိုင်ခမောက်ကြီးမြို့နယ်ထဲမှာဧပြီလ16ရက်နေ့ညနေပိုင်းက PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံပြည်သူ့စစ်အဖွဲ့တွေပစ်ခတ်မှုဖြစ်ပွားပြီးရွာသား300ကျော်လောက်ထိုင်းနိုင်ငံဘက်ကိုဆက်လီတွေနဲ့ထွက်ပြေးတိမ်းရှောင်လာကြပါတယ်။မနေ့ကညနေပိုင်းက PDF တပ်ဖွဲ့ဝင်10ဦးလောက်ဟာခမောက်ကြီးမြို့နယ်စိတ်ဖူးကျေးရွာတွေကိုမော်တော်ဆိုင်ကယ်5စီးနဲ့ဝင်ရောက်လာပြီးကျေးရွာပြည်သူ့စစ်ကောင်းဆောင်နဲ့လက်ထောက်တို့ကိုဝင်ရောက်ပစ်ခတ်ရာမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုရှိခဲ့တယ်လို့ Cyan Red ထိုင်းသတင်းဌာနကဖော်ပြထားပါတယ်။ဒီပစ်ခတ်မှုကြောင့်ပြည်သူ့စစ်ကောင်းဆောင်ကျော်ဝင်းနဲ့ဒုကောင်းဆောင်မြအောင်တို့တိတ်ဆုံးပြီးရွာသား300ကျော်ဟာကရပူရီမြို့ကိုလှေနဲ့ကူးဖြတ်ကထိုင်းဘက်ချမ်းရနောင်းခရိုင်ကရပူရီမြို့နယ်နန်ကျစ်အုပ်စုဘန်းဟိုထနွန်ရွာဘက်ကိုထွက်ပြေးလာကြတယ်လို့သိရပါတယ်ထွက်ပြေးတိမ်းရှောင်လာတဲ့ရွာသားတွေကိုကရပူရီမြို့နယ်အုပ်ချုပ်ရေးမှူးရဲ့ညွှန်ကြားချက်အရသက်ဆိုင်ရာတာဝန်ရှိသူတွေကယာယီတဲထုတ်ကနေရာချပေးတာပြီးကရပူရီမြို့နယ်ပြည်သူများကအစာရေစာချက်ပြုတ်ကျွေးမွေးကြတယ်လို့ထိုင်းသတင်းမှရေးသားထားပါတယ်ရှင်မကွေးတိုင်းကျောမြို့ရဲစခန်းဘက်ကနေတတော်ဂိတ်ဘက်ကိုအင်အား30လောက်နဲ့စစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်သားတွေကိုဧပြီလ15ရက်နေ့ညနေ9နာရီလောက်မှာဒုတက်ရင်မှုဦးဆောင်တဲ့ကွန်မန်ဒိုရဲဘော်တွေကအနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ PDF ကျောရဲတာဝန်ခံຫນွေဦးမြင့်တာက DVB ကိုပြောပါရယ်။နှစ်ဖက်အပြန်အလှန်ထိတွေ့တိုက်ပွဲနိုင်ဝက်လောက်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးသူရှိနိုင်ပေမဲ့ရဲဘော်တွေစုံလန်းတက်လန်းကြက်မှဆိုလို့မြ мян ဆန်ဆန်ဆုတ်ခဲ့ရတယ်လို့ပြောပါရယ်။စစ်ကောင်စီဘက်ကပြန်လည်ပြစ်ခတ်ပေမဲ့လည်းရဲဘော်တွေထိခိုက်မှုမရှိဘူးလို့သိရပါတယ်ရှင်။မကွေးတိုင်းရေစကြိုမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းနှစ်ခုကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ရေစကြိုမြို့နယ်ပကားဖားကနေသိရပါတယ်။ရေစကြိုမြို့နယ်အခြေဆိုင်ခလာရ256 258ထဲမှာလူစုနေတယ်လို့သတင်းရတဲ့အတွက်ဧပြီလ16ရက်နေ့မနက်9နာရီလောက်မှာဒရုန်းနဲ့အင်နာကဘုံဒီ3လုံးဖြုတ်ချတိုက်ခိုက်ခဲ့တာလို့ရေစကြိုမြို့နယ်ပကားဖားခေါင်းဆောင်ရဲဘော်ဝေကြီးက TVB ကိုပြောပါရယ်တိုက်ခိုက်မှုအတွင်းမှာစစ်ကောင်စီဘက်က9ယောက်လောက်အပြင်းထန်ဒဏ်ရာရရှိခဲ့ပြီးရေစကြိုပြည်သူစေယုံမှာစေဝါကုသမှုခံယူနေတယ်လို့သိရပါရယ်အဲ့ဒီတိုက်ခိုက်မှုကိုရေစကြိုမြို့နယ်ပကားဖားတမ်မဏိသိန်းငယ်ပျောက်ကြားတပ်ဖွဲ့MRDF တို့ပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပြီးရဲဘော်တွေထိခိုက်မှုမရှိဘူးလို့ရဲဘော်ဝေကြီးကပြောပါရယ်။ရေစကြိုမြို့နယ်ဇီကုံနဲ့ဇီကုံကျွန်းကျေးရွာကြားမှာပြီးခဲ့တဲ့ဧပြီလ10ရက်နေ့ကစစ်ကောင်စီတပ်သားတွေဒရုန်းနဲ့ပုံကျဲတိုက်ခိုက်ခံရပြီး2ယောက်သေဆုံးကအများပြားဒဏ်ရာရရှိခဲ့တယ်လို့ရေစကြိုမြို့နယ်ပကားဖားကနေသိရပါရယ်ရှင်။ကချင်ပြည်နယ်မိုးကောင်းမြို့နယ်ကငင်မြိုင်ကျေးရွာနယ်စားမော်ကျေးရွာကြားခမာယာ383အနီးဧပြီလ15ရက်နေ့ညနေပိုင်းကဆိုင်ကယ်မောင်းနှင်သွားလာနေတဲ့ခီးသွားအမျိုးသားတဦးအပေါ့သွားနေစဉ်မိုင်းနှိမ့်ပြီးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကနေသိရပါဗျ။မိုင်းနှိမ့်လို့ဒဏ်ရာရခဲ့သူအမျိုးသားအသက်အန္တရာယ်မစိုးရင်ရပါပဲမိုးကောင်းပြည်သူစည်းရုံးကိုဒေသခံတွေကဝိုင်းဝန်းပို့ဆောင်ပြီးစေကူတမှုခံနေတယ်လို့ပကူညီပါဝင်ဆောင်ရွက်ခဲ့သူဒေသခံတဦးကပြောပါဗျ။စားမော်ကြီးရွာအခြေဆိုင်ခမာယာ383စစ်ကောင်စီခြေမြန်တရင်အနီးမီတာ200ပတ်လည်မှာမိုင်းထောင်ထားတယ်လို့စားမော်ဒေသခံတဦးကပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့ကမိုးကောင်းမြို့တရားလုံခြုံရေးစောင့်မီးပြန်လာတဲ့ရဲတပ်ဖွဲ့ကမိုးကောင်းပန်းချက်အနီးမှာမိုင်းဆွဲတိုက်ခိုက်ခင်ရတဲ့အတွက်ရဲတပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရခဲ့ပါသေးတယ်ရှင်။ TV ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါရယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။